gather လုပ်ပြီး gathering လုပ်ပြီးတော့နည်းနည်းလေး fan နေရတယ်ကဲ penalty zone flick က 4man Nino တကယ်ကောင်းတဲ့ spare combination manipulation လေးပါထောက်ထားနေတယ်မလေးရတပြည့်ရိုက်ချက်နဲ့ကျွန်တော်မြန်မာအသင်းရာဇူကီတော့ double kick ထပ်ပေးထားပြန်ပြီဟိုကောင်မလေးခရီလေးကူစားပေးနေတယ်လို့တော့ထင်တယ်ကျွန်တော်ကွန်တေးပါညာလဲအမြန်ဆန်လေးပဲ level 4ရဝိုင်းမှာတော့ black dragon fall penalty zone ထိန်းတာနောက်ကျတယ် manipulation ဂျားထဲမှာတော့ hand နေနဲ့တော့ရအောင်တော့ပြန်ထွက်သွားနေမှာတော့ referee တွေပိုင်းနဲ့မလင်းရလည်းပြန်တော့ကာလာတယ်ယူဆောင်ဟိုဘက်မှာဗလိုင်းနဲ့ဝင်ထိန်းမှုတော့ကြိုးစားနေပြီမထိုင်တဲ့ strike ကြားမှာရောက်လာတာညာ formula ပါထပ်ပေးလိုက်ရင်လည်းတော့မလဲfree ကြီးပါစီးကြလာတိုက်လို့ပတ်မလားချင်းနေ point ဘတ်တော့တိုက်တာရုပ်ခဲနေတယ် upright တော့အော်လက်မြောက်တဲ့အချိန်မှာဆောသွားတာခေါင်းနေကြိုက်သွားပြီ yes ဆက်ပြောင်းတော့ဒီကမစားဘူးဒီကမစားဘူးကဲလေလမ်းမှာလဲ tsunami slam ကင်ပေါင်းအမထိုင်တဲ့ strike တွေကြားမှာ blink gloria ပတ်ဝေးလေးနဲ့ပြေးဖို့တော့ကြိုးစားခဲ့ပြီ hijumi ရဲ့လက်ချက်နဲ့ပြတ်သွားတယ် hijumi ကပြီးတော့ဟို rest မပြီးတော့ဘူးကွာ high လို့နော်နည်းနည်းလေးပျော့လာပြီ high လို့ကနှစ်ခါတည်ထားတာဒီနည်းနည်းစကြည့်ပြီထိုင်တဲ့ strike manipulation ကြားထဲမှာတော့ hand Fred တွေတော့အကုန်လုံးစိုးကြီးလောက် upright ဝက်ကြားမှာပြန်မဲ့သွားပြီ clock blessing တူတယ်ရသေးတယ်တိုင်းတို့ RV တကောင်မထက်ရတိုင်းတော့မကင်းပြီလိုက်ပြီးတော့ spray ထားသေးတယ် Yazuki လေးကိုပါရနိုင်မလား Yazuki လေးနော်ဒီဘက်ကတော့ Karim လို့ဒီဘက်ကတော့ Cloud ဆိုတော့ပိုရုံးလို့ကောင်းကဲနော်နောက်တိုင်းအနေနဲ့တော့တတဲစက္ကန့်20လောက်လူနေတာလေးပဲထပ်ဆောင်ရတော့မယ်နေတာနော်အဲ့မှာလည်းအောက်လမ်းမှာလည်းနီနိုနဲ့ယင်းနှစ်ကောင်သားအဲ့မှာနေတာဟိုကမှလည်း tsunami slam နဲ့ဖန်ခေါ်သွားတဲ့ hand လေးကိုတော့ပြန်ကယ်လို့ရသေးလားဆိုပေမဲ့မရတော့ဘူးဟော manipulation တန်းကျင်းလာတယ်ပြီးတာနောက်မှာ magic damage ကိုရာဇူရဲ့ physical damage ကိုဆိုတော့ကျွန်တော်တို့ friend မမာနိုင်တော့ဘူးဗျာဒါပေမဲ့မတရားကိုလောက်နေတာဟုတ်ပါသေးလေးကခြံခဲ့သေးတယ်ကဲအဲ့မှာလည်း gloria ပတ်ဝေးနဲ့အမ blink အမာခံတိုင်းနဲ့ refer light ယူဆောင် blood ကိုပေါင်ကြမှာ yazuki လေးတော့ fury အတိုင်း b35 လေးပေါ်တင်ပြီးဖို့ကြိုးစားမိမယ် game နဲ့တော့ dash သွားသေးတယ်မသေးသွားတဲ့ဆုံးမှာရင်းအောင်ပြန်လက်အပိုင်းခံလိုက်မယ် free ဘယ်ဂရီနဲ့ဝင်လာတဲ့နေတာတခုမှာတော့ကေးထပ်ပေးလိုက်ဆို flicker နဲ့မခုံခုံဝိုင်းနဲ့တော့လီနာတကောင်အပြင်ဘလင့်မ triple game မထပ်ပေးထားတယ်တော့မီနီယာကို RV မီနီယာပါယူသွားတာရောက်ရင်ဟန်မှာရှော့သွားတာငါးကောင်ဆိုချင်း white out ပါဖြစ်သွားနေတယ်ပဲ YG I Crystal Cloud Blazing Jure Titan Strike Flicker Tsunami Slam Manipulation နဲ့တော့ဆွဲခေါ်ဝိုင်းနဲ့တော့စစ်နေနေပြန်လေပြီးတော့ရုံးထွက်ဖို့ကြိုးစားတာမအောင်မြင်သွားရတယ်ပဲ live ပွဲလေးကတော့ blink မှာဖြစ်သွားတယ် double game ထက်ရသွားတယ်sorry ဟိုရအောင်တမစ်ကို1000လုံးတော့ပြတ်နေပြီ brain လေးဟုတ်တယ် Titan Strike ဝင်သွားတော့အလက်က င်မီတို့ Cloud တို့ကစပိတ်မရတော့ဘူးလို့ရိုင်းနေသွားတော့ညာ stick ကလည်းနှစ်ခါတည်သွားတာဒီဘက်မှာလည်း free တာဒီနောင်တော့ထပ်ပြီးတော့ဝင်ခုတ်သွားနေတယ်ပဲ hero kit ထပ်ပေးထားပြီဗျာနော်မှဟိုဘယ်နေရာမှာမဲကြည့်ကြည့်ဒီကောင်နဲ့ဗတဲ့လိုက်ဆိုင်နေပြောနေ tsunami slam ကြားထဲမှာဟမ်